꿀처럼 나를 지내 Hello, hello, mingla ba. Di ma ku zamo di ga pya me guitar le ya da. Chong pyo daw me guitar le ba bya no. Chong pyo wa Alex Mary twat bo no. Alex Mary twat guitar le ba. A da ku zamo le the yak ni bi. No, a da le chong pyo pu win me bo no. Chong pyo myo ga Alex Mary phone number 09689933488 kain da daw no. Alex Mary twat tu si a na yak chai da bo no.มีมะลาวมีมะลาวกูจะมองดิมาอินเวอร์เตอร์เนี่ยย้ายดาเนาะดิมามีตรงนี้มาดิมาชวนเสียมีตรงนี้มาตะลงไม่ชื่อไอ้มีตรงนี้เนี่ยไอ้ดอเนาะกางๆมีอ่ะมาหมดเนาะไอ้ดอจองดิมากีตาร์นี่มีอ่ะตะหลอกนี่ป่ะเนาะคุจาร้องมาเลยอยู่ที่นี่เฮ้ยอาบาเลยโอ้มีชีงามนี่ละเกဒါအင်ဂျီဂီတာနဲ့ပေါ့နော်ဒါတကယ်ချင်းဘူးသူသားအနေနဲ့ကျွန်တော်ခက်မာနဲ့ဆိုရင်ဘလောက်လောက်กว่าသားလဲဆိုပေါ့နော်ဒီကောင်ဒီခက်မာပေါ့နော်ကျွန်တော်ဒီမှာခက်မာအီကျူလည်းပါတယ်ပေါ့နော်ခုကြတော့ငါလေးရိုးပြင်းနေပြီအေးငါပါတယ်အော်မင်းရှိငါမြတ်ခင်မေကလည်းဒီလိုချစ်စိတ်ကြီးကဟိုးငါစိုးမြေပင်လမ်းကနေဝင်လာခဲ့လေအဲ့တော့ကျွန်တော်ဒီမှာခက်မာ41 site เนาะညာဘက်ကအနဲ့ရောင်လေးကကျွန်တော်ဒီမှာ NG 40 site เนาะအတန်ကဘလောက်กว่าလဲတကယ်တမ်းကတော့ကြောက်နေတော့အကြအာယုံလေးတွေမတူဘောเนาะအဲ့တော့ဒီ video file လေးမှာခက်မာအတန်နဲ့ NG GD ဘောเนาะအဲ့တော့ဒီ NG ဒါတတိယတမ်းဘောเนาะဒီတတိယတမ်းเนี่ยဘလောက်กว่าသွားလဲဘောเนาะအဲ့ဒါကိုပဲကျွန်တော်ဒီမှာ NG ဂီတာဒီကြည့်လိုက်မယ်အခုဒီတဲ့ NG ဂီတာက36000ဆိုရတယ်နော်ခုနကမှာကကျွန်တော်ဒီမှာ6000တော်မှရမှာနော်ဈေးကနှစ်ချိုးတစ်ချိုးกว่าတယ်ဘလောက်กว่าသွားတယ်เนาะအဲ့တော့ဟုတ်ပြီဒီဂီတာကကျွန်တော်ဒီမှာจုံပျော်မျိုးကိုပို့အောင်မเนาะ Alex Melody အတွက်จုံပျော်မျိုးဒီတခါတလေကြတော့ကျွန်တော်တို့ဒီကနေတန်စာကကုံကျွေးပေါ့နော်တခါတလေကြတော့ကုံကျွေးရချင်မှရတာကုံကျွေးရတဲ့ခါလည်းရှိတယ်အဲ့တော့ကိုဇာမောင်ကကိုဇာမောင်စီဂီတာမာတဲ့သူတွေကိုဘယ်လိုမျိုးဟောဖြစ်လဲဆိုတော့ကုံကျွေးနဲ့ပို့တယ်အာသူတို့နေရာရောက်တဲ့ခါကျရင်ရောက်တဲ့ခါကျမှပဲကျွန်တော်တို့ဟောဖြစ်ရတာပေါ့နော်ယူရတာပေါ့နော်အဲ့လိုမျိုးပါဗျာနော်ဒါညီမငယ်မင်းကြီးတိမဲ့ဂီတာပေါ့နော်အဲ့တော့ကျွန်တော်40 size လေးရွေးပေးထားရယ်နော်ဒီလိုမျိုး41 size လည်းရှိတယ်ကနော်ဂီတာပိုင်ရှင်ကိုကိုဇံမုံဒီမှာဖုန်းခေါ်နေတယ်တူတူအဲ့တော့ကိုဇံမုံစီဂီတာမှာတဲ့သူတွေမှာတချို့တွေကအဲ့လိုမျိုးဖုန်းခေါ်လို့မရတာမျိုးရှိတတ်တယ်နော်အဲ့တော့ကျွန်တော်ယထာကိကားကိတွေမှာကျွန်တော်တို့အဆက်အွယ်မရတာလည်းမပြောနဲ့တချို့တွေကပစ္စည်းပို့တဲ့ခါကျရင်ကျွန်တော်တို့ဖုန်းနံပါတ်ကိုအမှန်တကယ်ခေါ်လို့ရတော့ချက်ချင်းဆက်သွယ်လို့ရတော့ဖုန်းနံပါတ်ဒီမပေးတဲ့လူတန်းစားတွေအများကြီးအများကြီးပေါ့နော်ကိုဇံမုံဒီ9နဲ့တော့မှမြင်ရတယ်ဖုန်းနံပါတ်နှစ်ခုပေးထားတယ်နော်ဒီကောင်က09971138243ဆိုတဲ့ဖုန်းခေါ်တာဂီတာမှားတယ်သူနော်မရဘူးအဲ့တော့ကိုဇံမုံဒီ PC ယူတာကားကြီးတင်လိုက်တယ်ဆိုရင်တော့ကဲနောက်တစ်လုံးထပ်ခေါ်မယ်နော်ဂီတာမှားတဲ့သူရဲ့ဖုန်းပေါ့နော်နောက်တစ်လုံးထပ်ခေါ်မယ်09689933488ဒါဂီတာမှားတဲ့သူတွေရဲ့ဖုန်းเนาะဂီတာမှားတဲ့သူတွေမှာကိုဇံမုတ်ကဲနောက်တစ်လုံးထပ်ကုန်မှာ09971138243 okay เนาะရကြမှာရလားအဲအဲ့လိုမျိုးအဲ့တော့ကိုဇံမုံကဒါဒီ video file မှာကိုဇံမုံကဘာကိုပြောချင်တာလဲဆိုတော့ကိုဇံမုံစီ PC မှားတဲ့သူတွေပေါ့เนาะ
အမှန်တကယ်ဆက်သွယ်လို့ရတော့ခေါ်လို့ရတော့ဖုန်းနံပါတ်ကိုသာပေးစီခြင်းနော်ဟုတ်ဘယ်တော့ငါကိုမင်းပြစ်သွားမင်းငါကြည့်ဘယ်တော့ငါကိုမင်းချစ်ဘူးလဲငါမင်းGo pin le sam le ngam di ke da dao sa song mo chi ke yu Be long nga ma chu mye shi le ngam di Be ga sik le cham mi ya me ngam di Be ri mi chong bwa pyet twa ma le ngam di ke da go pung o lo chiဒါကဒီကြီးနဲ့ဒီရပါတော့โอเคကိုဇံမုံဂီတာမာတဲ့သူဖုန်းကဘယ်လိုမှဆက်လို့မရအောင်เนาะဒီဖုန်းနံပါတ်ဒီကျွန်တော်ဒီမှာ Alex Mary ရဲ့ဖုန်းပါเนาะအခုကိုဇံမုံတိပြတော့ဆက်သွယ်မှုအေးဆက်သွယ်မှုပြเนาะဒီလိုပစ္စည်းမျိုးကိုကိုဇံမုံစီပစ္စည်းကိုဇံမောတော့ဒါโอเคဂီတာကိုပို့လိုက်မယ်တို့တော့ညာလေကားကြီးရောက်ရင်ကားကြီးရလဲဆက်သွယ်လို့မရအောင်ပိုင်ရှင်နဲ့လည်းဆက်သွယ်လို့မရအောင်ကိုဇံမုံစီပစ္စည်းမှာအဲ့သူတွေဘိုးသူသားအနေနဲ့ပြောချင်တာเนาะပစ္စည်းပါရင်အမှန်တကယ်ဆက်သွယ်လို့ရတော့ဖုန်းလာပေးပါနော်ဟိုဖုန်းလဲဆက်လို့မရဒီဖုန်းလဲဆက်လို့မရအဲအဲ့လိုမျိုးတော့မလုပ်နဲ့နော်အဲ့တော့ဒီမှာဘယ်တော့ငါကိုမင်းပြစ်သွားမယ်ငါမသိဘယ်တော့ငါကိုမင်းချစ်ဘူးလဲငါမသိဘယ်ထိငါကိုမင်းလဲဆမ်းလဲငါမသိခဲ့ဒါတော့စာဆုံးချစ်ခဲ့ဒါတဲ့ချင်းတဲ့ပုဂ္ဂိုလ်ဂျီနေတင်းထွက်တဲ့တံပေါ့နော်အီးနေပေါ့ဘယ်တော့ငါကိုမင်းပြစ်သွားလဲငါမီးဘယ်တော့ငါကိုမင်းချစ်ဘူးလဲငါမီးဘယ်ဒီငါကိုမင်းလဲဆမ်းလဲငါမသိခဲ့ဒါတော့စာဆုံးရှိချင်ခဲ့တယ်လို့ရှင်ဆုံးမြင်စီကမေတ္တာပြလေအဘူမအောင်စုပစ္စရှိပါမေဟွန်ခွဲပြလို့ရရင်အဒီရဲ့နဲ့ရှမ်းဆုံးခွဲပြအာမင်းတွက်သက်ရှင်နေထိုင်ဖို့ဖြစ်တည်တယ်ဘွာဒီနေ့ညစက္ကန့်ချင်းဝေလောကရရှိတဲ့နေရာမင်းဟာသေဆောင်သွားလိုက်ပါမေဟိုချစ်တော့ဝမ်းနေနဲ့ဝမ်းသာချင်းဝေစင်ရဲ့ချမ်းသာရမေဒီချင်နာပြောင်းလဲတော့မမဟုတ်ဘူးချီငါကိုမင်းပြသွားမယ်ငါမသိဘယ်တော့ငါကိုမင်းချစ်ဘူးလဲငါမချီးဘယ်ထိငါကိုမင်းလဲစားလဲငါမသိခဲ့ဒါတော့စားဆုံးချီးခဲ့သူ Okay เนาะဒါကအင်ဂျီဂီတာကနေတည်ရင်ထွက်တဲ့တန်းအဲ့ဒါကိုခက်မာနဲ့တည်ရင်ဘယ်လိုတန်းထွက်လဲဘယ်တော့ငါကိုမင်းငါမင်းငါမသိဘယ်တော့ငါကိုပြင်ချစ်ဘူးလဲငါမကြည့်စာသားအောက်မှာမလို့နော်ဘယ်ထိငါကိုမင်းလဲစားလဲငါမသိခဲ့ဒါတော့စာဆုံးမှချစ်ခဲ့လို့ကျင်းတော့ငါမင်းစီကမေတ္တာတရားရိဘူးစုတဲ့တောင်းမဟုတ်စုံတစ္ဆာရှိပါမေခွဲပြလို့ရရင်ဒီရဲ့နဲ့ဆိုင်စံပြပြငါမင်းတွေအသက်ရှင်နေတိုင်းဖြစ်တည်တဲ့ဘွာနေနေညာဆက်ကန်ချီလောကရဲ့ရှိတဲ့နေရာကြီးမာတဲ့ဆောင်သွားလိုက်ပါမယ်ချစ်တော်ဝမ်းနေနဲ့ဝမ်းသာချင်စင်ရဲ့ချမ်းသာရမည်ဒီချင်နာပြောင်းလဲတော့မှမဟုတ်ဘူးကြည့်ရင်โอเคကျေးဇူးတင်ပါတယ်ဗျာเนาะဒါဂီတာမာရတဲ့ Alex Mary အတွက်ပါเนาะကြုံတော့ပို့မဲ့ဂီတာလေးပါအဲ့တော့ကိုဇံမုံကဒါရန်ကုန်ကနေပို့တာဖြစ်တဲ့တဲ့ကြောင့်ရန်ကုန်ကနေ
ဒီအရီတိုင်းပို့တဲ့ခါကျရင်အခက်အခဲရှိရပေါ့နော်ဖုံးဆက်သွယ်မှုကောင်းတဲ့နေရာကိုပို့လို့ရတာကုစားမုံလက်ထက်မှာဂီတာအစင်သင့်ဖြစ်တော်ညာလဲဒီအမတ်စင်နှစ်အော်တိုဘာရမာယူတာဆိုအညီမငယ်အဲလစ်မယ်ရီကိုပို့ရတာအကြံ့ကြပါလိမ့်မယ်ဘာလို့လဲဆိုတော့ပို့မဲ့လူကိုယ်တိုင်တော်မှနော်ဖုံးခေါ်လို့မရဘူးဒါကားကြီးကနော်ဘယ်ကားကြီးကမှနော်ရောက်လာတဲ့ပစ္စည်းကိုအခောက်ခောက်အခါခါအချင်းချင်းခါခါဖုံးဆက်ပြီးတော့ခမားပစ္စည်းရောက်နေပါပြီဆိုပြီးတော့နော်လှန်ဆက်မှာမဟုတ်ဘူးဗျာနော်ဒီဒီလိုမျိုးပစ္စည်းတွေလမ်းမှာလည်းပျောက်တတ်တယ်ကြာလည်းကြာတတ်တယ်နော်ဒီမှာအခုကိုဇံမုံခေါ်နေဖုန်းနံပါတ် 09971 7113843 နော် 09971 7113 နော်ပစ္စည်းပို့မဲ့လူတောင်ခေါ်လို့မရဘူးနော်ဒါကားကြီးကဘယ်လိုသွားဆက်သွားမလဲဒီကားကြီးမှာဒီပစ္စည်းရောက်ပြီဆိုရင်နော်ဟုတ်ပြီနော်ဒါကျုံပြောတော်မှတခါတလေကျွန်တော်လမ်းချတာမျိုးရှိတတ်တယ်ကျုံပြောဂိတ်ရောက်ရင်တော့မှခေါ်လို့ရမှာမဟုတ်နော်အဲ့တော့ကိုဇံမုံမှချင်တာကိုဇံမုံစီပစ္စည်းမှာတဲ့သူနော်အမှန်တကယ်ဆက်သွယ်လို့ရတော့ခေါ်လို့ရတော့ဖုန်းနံပါတ်ကိုပေးပါเนาะဒီလိုမျိုးဟန်ဖုန်းခိုင်ထားတယ်ဖုန်းနံပါတ်ကနှစ်ခုလောက်ပေးထားတယ်ခေါ်လို့မရမဲ့ဖုန်းရှိနေမဲ့အတူတူအိမ်ဖုန်းကိုပေးတာမျိုးအမှန်တကယ်ခေါ်လို့ရတော့ဘယ်သူဖုန်းပဲဖြစ်ဖြစ်အဲ့လိုမျိုးပေးပြီးမှာကြပါเนาะဟုတ်ပြီကျေးဇူးတင်တဲ့ဒါကငွေချက်36,000လွှဲလိုက်တဲ့သူတိုင်းရမယ့်ဂီတာမျိုးစားဖြစ်ပါတယ်ဒါမျိုးဒီလိုအနဲ့ရောင်လည်းရတယ်အသားရောင်လည်းရပါတယ်เนาะဒါကကိုဇံမကျုံပြောမပို့ခင်ပြတာပါเนาะကျုံပြောပို့ဖို့တည်းလဲပင်ရင်ချင်းတို့မြင်တဲ့အတိုင်းပဲအခုချိန်ဒီစကားပြောနေတဲ့ချိန်ဒီဖုန်းကမကင်ဘူးဖုန်းနံပါတ်ကတော့ပေးထားတယ်နှစ်ခုပေးထားတယ်သို့တော်ညာလည်းဆက်သွယ်လို့မရတော့ဖုန်းတွေပါဗျာနော်ကျေးဇူးတင်ပါတယ်ဗျာနော်ဒီတဲ့ပုံပြီးသိချင်တာများရှိရင်ဂီတာနဲ့ပတ်သက်လို့ကီးဘုတ်နဲ့ပတ်သက်လို့ instrument တွေနဲ့ပတ်သက်လို့နော် sound card တွေနဲ့ပတ်သက်လို့သိချင်တာများရှိရင်ကျွန်တော်ဇံမုံဖုန်းနံပါတ် 0979-436-999 ကိုဖုန်းဆက်လို့ရပါတယ်နော်ကျေးဇူးတင်ပါတယ်ဗျာနော်မင်္ဂလာရှိတဲ့နေ့လေးပါကိုဇံမုံရက်ကွာတော့ဒီလိုမီးရမမှန်ဘူး